MSC ပြိတ္တများမင်္ဂလာပါခင်ဗျ MSC မြန်မာလက်ဝဲ collection လက်ဝဲ media စာမျက်နှာမှာကြိုဆိုပါတယ်ကျွန်တော်ဒီနေ့ပြိတ္တများအတွက်ပေါ်ယူဆွေးနွေးဖို့စီစဉ်ထားတဲ့ပုဂ္ဂိုလ်ကတော့တွန်တေးမျိုးမှဆရာဦးတောင်းညူရဲ့ညီတစ်ပြည့်ဖြစ်တဲ့ဆရာမနုဿတွန်တေးဖြစ်ပါတယ်ဆရာမနုဿတွန်တေးဟာမြန်မာရေးရလက်ဝဲနေ့စနစ်ပိုင်းဆိုင်ရာပြန့်ပွားရေးအတွက်ကြိုးစားနေတဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်ပါတယ်လက်ရှိမှာလည်းမြန်မာရေးရလက်ဝဲ online လက်ဝဲသင်တန်းကိုဥဆောင်ပြီးတော့ဖွင့်ထားသူဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ MSC ကဖိတ်ခေါ်ပြီးတော့ဆွေးနွေးမှာကတော့မြန်မာရေးရလက်ဝဲနဲ့ပတ်သက်တဲ့နေ့စနစ်ပိုင်းဆိုင်ရာကိစ္စများပဲဖြစ်ပါတယ်ဟုတ်ကဲ့ဆရာမင်္ဂလာပါခင်ဗျဟုတ်ကဲ့ပါမင်္ဂလာပါဟုတ်ကဲ့ဆရာဥဆုံးပထမပေါ့နော်ဆရာဒီရေးရလက်ဝဲရေးအခြေအနေတွေလဲဆရာမြစ်ချီတော့တိတ်တော့မပြတ်ဘူးလို့ထင်ပါတယ်ဒီရေးရလက်ဝဲနဲ့ပတ်သက်ပြီးတော့နေ့စနစ်ပိုင်းဆိုင်ရာကိုဦးစားပေးပြီးကျွန်တော်တို့ဆွေးနွေးသွားမှာဖြစ်ပါတယ်ဆရာစပြီးတော့ဆွေးနွေးပေးပါဆရာနေ့စနစ်ပိုင်းဆိုင်ရာအဲ့တော့ကျွန်တော်လည်းရေးသားနေတယ်နောက်တစ်ခါဒီမှာကျွန်တော်လည်း online သင်တန်းဖွင့်ပြီးတော့ပြောဆိုနေတဲ့အခါပြောဆိုတာလည်းရှိတယ်လေအကြောင်းမို့ကျွန်တော်တို့ကဒီမာရှယ်မဆိုဤပညာပိုင်းကတော့အရေးကြီးဆုံးပါဒီဥစ္စာတွေကိုကျွန်တော်တို့ထက်ထက်ဝင်နဲ့ဒီကျွမ်းကျင်သိဖို့ဒီဓမ္မလက်ဝိဓမ္မများအနေနဲ့ဒီလေ့ကျင့်ဖို့ဒီလိုအပ်ပါတယ်ဓမ္မယောဂလက်ဝိဤပညာမှာလည်းအခုအများဆုံးပြောနေကြတာရှိတယ်လေကျွန်တော်တို့ဟာလားဒီတက်ကိုကတ်တတို့မောင်းပူမောင်းဆိုတော့လေအဲ့တော့မြန်မာလက်ယောဂလက်ဝိဆိုလို့ချင်းလူတော်တော်များသိတယ်ဒီတက်ကိုတက်မောင်းပူမောင်းပါတယ်ဒါမျိုးချိုးကြတော့လည်းမသိဘူးအတန်တော့ကြားဘူးတယ်မသိဘူးပေါ့နော်အဲ့လိုမျိုးရှိတယ်ဟုတ်ကဲ့ပါအဲ့တော့ तू ကအဲ့ဒါလေးကိုကျွန်တော်အရင်ဆုံးလေးနည်းနည်းလေးပြောပြနေပါအဲ့ဒါဟုတ်ကဲ့ကောင်းပါတယ်ဆရာကျွန်တော်တို့အခြေခံကနေစပြီးတော့ကောက်လိုက်တာပေါ့နော်ဆရာဟုတ်ကဲ့ပါဟုတ်ကဲ့တက်ကိုတက်မောင်းကိုမောင်းဆိုတာဘာလဲဆိုတော့ကျွန်တော်တက်ကိုတက်ဆိုတာအဲ့တော့ဒီရဲ့မြင့်တဲ့ခန္ဓာကိုယ် response ပေါ့နော်လက်နဲ့တပွဲတစ်ဖက်ကိုတိုက်ခိုက်နိုင်တဲ့ဒီလက်နဲ့တွေပေါ့အဲ့ဒါကိုကျွန်တော်ကဒီတက်ကိုတက်လို့ခေါ်ပြီးတော့အကြမ်းအဖြစ်ဒီမောင်းကိုမောင်းဆိုတာကတော့ဟာလားမိမိဒီတစ်ဖက်ကတိုက်ခိုက်မှုတွေကိုဟာလားဒီကားရှောင်းနေအားလွဲ့တယ်အားဖြုတ်တယ်ဒါမျိုးတွေပေါ့နော်အဲ့လိုမျိုးပြန်လဲပြီးလုပ်နိုင်တာကိုမောင်းကိုမောင်းလို့ခေါ်ပါတယ်အဲ့ဒီမှာဒီတက်ကိုတက်ကြတော့ဘာတွေလဲဆိုလို့ရှိရင်သူကတိတ်တော့ထူးကြလို့မဟုတ်ပါဘူးဒီလက်တိနှစ်ဖက်ဒါဆိုနှစ်နောက်ကတထောင်နှစ်ဆို4ဒူးနှစ်ဖက်6ခြေတော့8ခေါင်းဆိုတော့9ပေါ့နော်အဲ့ဒါကိုအဲ့ဒီခန္ဓာကိုယ်မှာဒီခန္ဓာကိုယ်စိတ်ပိုင်းနေနဲ့တိုက်ခိုက်လို့ရတဲ့ဒီဥစ္စာကိုတက်ကိုမတက်လို့ခေါ်ပြီးတော့မောင်းကိုမောင်းဆိုတာကြတော့သူကဒီတိုင်းပဲဒီသူကြတော့ဒီလက်မောင်းပေါ့ဒီလက်မောင်းပိုင်းနှစ်ခုပေါ့နော်ဒီလက်မောင်းနှစ်ခုနောက်ကဒီလက်ဖြံပိုင်းနှစ်ခုနောက်ကပေါင်နောက်ကဒီဒူးရဲ့အောက်ပိုင်းဟာဒီခြေလုံးပဲဒီပေါ့အဲ့ဒါသူက8ခုရှိပါတယ်အဲ့တော့ကြောကုန်းတစ်ခုထပ်ဖြစ်လိုက်တော့သူက6ဖြစ်သွားတယ်သူအဲ့ကြောင့်မောင်းကိုမောင်းခေါ်ပါတယ်သူကဘာလို့လဲဆိုတော့တစ်ဖက်ကတက်ကြိုက်တာဟာလားဒီပုတ်ထုတ်တယ်ပဲတယ်ဒီပိတ်ဆို့တယ်နောက်ကသူ့ရဲ့အားကိုဒီပြန်လဲလုတ်ပြီးတော့ကိုအားပြန်လုတ်တက်ခိုက်တယ်နောက်ကအားဒီဘယ်လိုခေါ်မလဲတစ်ဖက်ကတက်ခိုက်မှုတွေကိုသူ့အားကိုပဲပြန်သုံးချပြီးတော့ဒီအားဖြိုရဲ့အပိုင်းကြီးအားဖြိုလဲဆိုတဲ့ပိုင်းကနေပါလေဆိုတော့သူကဒီလိုလေခန္ဓာကိုယ်မှာလူကလမ်းလျှောက်တာသူများတော့တက်ခဲ့မယ်ဆိုရင်ဟိုမှာသဘောအဓိကရက်တီဖို့လိုတယ်လေရက်တီပဲဆိုရင်ဟိုဒူးတွေပါဒီချိုးချလိုက်မှာဒါမှမဟုတ်ဟာဒီလက်မောင်းနေဆိုလို့ရှိရင်လေဒီတို့တစ်ဖက်ကိုတက်တီထိုးမယ်ထိုးတဲ့ခါကျတော့ကြည့်လို့ချင်းဘာနဲ့ထိုးမလဲဒီလက်ရှိမှထိုးလို့ရအဲ့တော့ဒီလက်ကဒီ join တွေပဲပြုတ်အောင်လုပ်တာတော့ဒါဆိုတော့သူ့အားကိုဖြိုးရခေါ်တာပေါ့နော်သူဆက်ပြီးတစ်ဖက်ကိုမတိုက်ခံနဲ့လုပ်တယ်ဒါမျိုးဆိုတာအဲ့တော့ပထမအောင်ဆုံးဒါလေးပြောချင်တာပေါ့နော်ဒီတက်ကိုဆရာဒီမှာကျွန်တော်တခုကြားညက်ပြီးတော့မေးချင်တာကဆရာတက်ကိုတက်မှာဆိုလို့ရှိရင်လူခန္ဓာကိုယ်ရဲ့အဓိကအစိတ်ပိုင်းတွေအပြင်ကိုထူးထူးခြားခြားပါလာတော့ခေါင်းပေါ့နော်ဒါကြောင့်ကိုးဖြစ်သွားတယ်မောင်းကိုမောင်းမှာဆိုလို့ရှိရင်လည်းအဓိကဖြစ်တဲ့တက်ခတ်ရေးရမှာသုံးတဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေကမှကြောကုန်းကပါလာတော့မောင်းလည်းကိုးမောင်းဖြစ်သွားတော့လူတွေကမှတ်လို့ရမှာပေါ့နော်ဆရာရှေ့စကားရတာတက်ကိုတက်မောင်းကိုတော့ပြောရတာတကယ်တမ်းကျကျွန်တော်တို့ကဘယ်လိုခေါ်လဲဆိုတော့မြန်မာယောဂလက်ဝေးမှာဒီတက်ဆက်တက်တော့ကျွန်တော်ပြောနေတာဗျဘာလို့လဲဆိုတော့ကြောင်ချုပ်လိုက်တယ်ဟိုတော့ဆိုကျွန်တော်တို့သပင်နေမှာလေသပင်တူတူလေးထားကြဟုတ်ကဲ့ဆရာအဲ့သပင်လုပ်ပြီးတော့ခေါင်းတိုက်တာဒီခေါင်းအမှန်နဲ့တိုက်တာသူကခေါင်းနဲ့တိုက်တယ်ဟိုသူချုပ်ပြီးတော့ကိုယ်ခေါင်းနဲ့သူ့ရဲ့မျက်နှာကိုဒီပုတ်တာပေါ့နော်ခေါင်းနဲ့ဒီပုတ်တာကြတော့
အမှန်သပင်နဲ့တိုက်ခိုက်နေတာနော်သပင်ကိုကရုံးတူတူလေးထားတော့သပင်ကဒီကြားရှာလို့သူ့မျက်နှာမှာဒီစုပ်စုပ်လေးထားလာမယ်နင်းနေပြစ်တာပေါ့နော်အဲ့လိုမျိုးတော့မှဘိုးတော်ကတက်ကြရတယ်နောက်တစ်ခုဆရာဟိုလုံးရင်ထွေးရင်နဲ့အပူးချုပ်တွေမှာလဲဟိုဒီနန်နုတွေကိုဒီနေရာတွေကိုမေးရိုးနဲ့ထိုးတာတွေလဲဆရာတို့ကျွန်တော်တို့ကြားခဲ့ဘူးလေဆရာအဲ့ဒါရောတက်ကိုတက်တယ်မှာတော့မပါဘူးပေါ့ဆရာနော်ဒီမှာဒီပေါ့နော်ဒီညှက်ရိုးပေါ့နော်ဟုတ်ကဲ့ဒီချုပ်တဲ့ခါကျတော့ကိုယ်ဘယ်လိုကောမလဲဒီခေါင်းကိုချိုးထားတယ်ဒီလေပြီးတော့ဒီလိုပေါ့ဒီတိုင်းတာပေါ့သူခေါင်းကိုလေပြီးတော့တိုင်းထားတယ်အဲ့ဒီအချိန်မှာဒီမေးစရနေပြီးတော့သူ့ညှက်ရိုးသူစွမ်းညစ်လေဟိုကမေးစီနဲ့သူ့ရဲ့ဒီညှက်ရိုးကိုထောက်ထားတဲ့ခါကျတော့သူကကြာရှည်တိတ်ပြီးတော့မုံနေဖြစ်နိုင်ပေါ့နော်ဟုတ်ကဲ့အဲ့တော့ဒီမေးနဲ့သူကတော့ခေါင်းပိုင်းလို့မေးနဲ့တိုက်ခိုက်ခြင်းပေါ့မေးနဲ့တိုက်ခိုက်တာပေါ့အဲ့တော့ညီမရိုးကလက်ဝဲရတော့ခန္ဓာကိုယ်မှာရှိတဲ့ဒီတက်ခိုက်လို့ရတဲ့အားတွေနဲ့တက်ခိုက်တာပါပဲဒီတွားဟုတ်ကဲ့ပါဆရာအဲ့တော့ပြောရိုးပြောစဉ်တက်ကူတက်လို့ပြောနေကြတယ်ဆိုပေမဲ့ကြုံတယ်လို့မျိုးအလီလီမြန်ဟိုညံကိုတုံးပြီးတော့ဖြစ်တယ်လို့တိုက်ခိုက်ရတဲ့တကယ်အမာစားလက်ဝဲမှာတက်ကူတက်တဲ့ပိုတယ်လို့တော့ဟိုခြုံငုံပြီးပြောမယ်ဆိုတော့ရတာပေါ့နော်ဆရာနော်ခုနပြောသလိုပေါ့နော်ခေါ်လို့တာတက်ကူတက်ပြောတာခုနပြောတဲ့အားတွေကလည်းဘယ်လိုခေါ်မလဲဒီလူခန္ဓာစိတ်ပိုင်းတွေဖြစ်တဲ့အတွက်ကြောင့်ဟုတ်လားဒီခွဲကြပြီးဒီသေးပေါ့နော်အသေးစိတ်ပြောမယ်ဆိုရင်တက်ကူတက်တဲ့ပိုတယ်လို့တော့ပြောလို့ရတယ်ဒီနေ့ဆွေးနွေးရမှာလည်းဒီပညာရပ်ပိုင်းဆိုင်ရာကိုဆွေးနွေးရမယ်ဒီအပိုင်းလေးတွေဖြစ်တဲ့အခါကျတော့လေပရမအကံမှာလည်းဒီပညာရပ်ကမြန်မာရိုးကလက်ဝဲမှာဒီအရေးကြီးပါတယ်လို့ဒီပြောထားပါတယ်ပရမစပြီးတော့အခြေခံကြည့်လိုက်မယ်ဆိုလို့ရှိရင်ဒီလူတယောက်နဲ့တယောက်တက်ခဲ့မဲ့ခါမှာဒီရက်လက်အနေထားကိုပဲချက်ကြည့်လိုက်ပါဒီရက်လက်အနေထားမှာဒီစာရေးတဲ့ဌာနမှာလည်းပြောပြခဲ့တယ်နောက်သင်တန်းတွေမှာလည်းဒီလိုပို့ချခဲ့တာဒီရှိပါတယ်ဒီလူတယောက်နဲ့တယောက်တက်ခဲ့ဖို့ကမှာဒီတက်ခဲ့ရဲ့ပုံစံ၃မျိုးရှိပါတယ်အဲ့ဒါတွေကပါလဲဆိုတော့ဒီ freestyle ပေါ့နော်မြမရိုးကလက်ဝဲမှာသူ့ကို support တယ်လို့ခေါ်ပါတယ်ဒီတိုင်းလွတ်လပ်နေပြီးတော့ဘလို့ကိုရဲဟိုနေမှာမဟုတ်ဘူးဒီတိုင်းပဲရက်ပြီးတော့တယောက်နဲ့တယောက်ဒီလွတ်လပ်တက်ခဲ့တဲ့ပုံပဲသူ့ကို support တယ်လို့ခေါ်တယ်နောက်တစ်ချက်ကဒီဟိုနေပေါ့နော်တီပုံစံလို့ခေါ်ပါတယ်တီပုံစံမှာအရှိ့ကိုခြေပြားထွက်တယ်နောက်ဘက်ကခြေရကလန့်ပေါ့နော်ဒီတီပုံစံလို့ခေါ်တယ်အရင်တော့လည်းဒါပြောခဲ့ပါတယ်နောက်တစ်ချက်ကဒီပုံစံပုံစံခေါ်တယ်ဒီပခုံးကျတိုင်းခွဲတယ်ခြေပြားတွေကအရှိ့ကိုလှည့်နေတယ်ခန္ဓာကိုယ်ကဒီဘဲလန့်ဟာငြိမ့်နေတယ်ဒါဘာကြောင့်ပြောဒီပြန်ပြောရလဲဆိုလို့ရှိရင်အခုတော်တော်များများဟာဒီဆရာကြီးအချို့ကလည်းတပည့်တွေတင်တယ်တပည့်တွေကလည်းဆရာကြီးတင်တဲ့အတိုင်းပဲဒီပြုမှုဒီကြိုးစားလေ့ကျင့်တဲ့အချိန်မှာဒီပြောချင်တာကတော့ဆရာတွေအနေနဲ့လည်းတပည့်တွေကိုဘာကြောင့်ဒီပုံစံကိုတရားလဲဆိုတာကိုအသေးစိတ်လေးတော့ဒီပြောပြစီနေမှာဒါမှလည်းကျွန်တော်ကြားဖြတ်ပြီးတော့မေးခွန်းပြုပါဆရာခုပြောတဲ့တက်ခိုက်ရေးပုံစံ3 style ဆိုတာကျွန်တော်တို့မှဆိုခြီကင်းလို့ခေါ်တယ်ဒါကိုပြောတာပါဆရာခြီကင်းပေါ့အသင့်အနေထားပေါ့နော်အသင့်အနေထားအဲ့ဒါလေးပါအသင့်အနေထားကိုပြောတာအဲ့ဒီပုံစံမှာအခုဒီပုံစံကိုပဲကြည့်လိုက်ပါဒီပုံစံဆိုတာကဘယ်လိုလဲဆိုတော့ဒီအရှက်ခြေထောက်နဲ့နောက်ခြေထောက်ကအခုလက်ဝဲသမားတွေကြည့်လိုက်လေအဲ့ဒီပုံစံတွေချိန်တာများတယ်အရှက်နဲ့နောက်ခြေထောက်ကတဒန်းနဲ့ဖြစ်နေတယ်သူကအဲ့တဒန်းနဲ့ပုံစံကိုဒီနိပညာပိုင်းဆိုင်ရာနဲ့ပတ်သက်ပြီးလေ့လာမယ်ဆိုရင်လူအား balance ကအရေးကြီးတယ်လေဟန်ချက်ကအဲ့သူဒီပုံစံကိုယူလိုက်ပြီးတော့သူ့ကိုအရှက်တွန်းကြည့်လိုက်ပါအဲ့သူကအရှက်တွန်းတော့အားတောက်တာတွန်းလို့မရဟုတ်ပြီသူ့အနောက်ဘက်ကပြန်တွန်းကြည့်လိုက်အားနဲ့တွန်းကြည့်လိုက်သူတောက်နိုင်တယ်ဒါပေမဲ့ဒီပုံစံဖြစ်တဲ့အတွက်ကြောင့်ရှက်နောက်ပဲသူက balance ထိနိုင်ပြီးတော့သူ့အလဲပိုင်းကနေတော့လက်ကလေးနဲ့ဖြည်းဖြည်းတွန်းလိုက်တာဘေးကိုရိုင်ဆက်သွားတယ်အဲ့ဒီသဘောတရားတွေကိုလည်းဒီကစားသမားတွေပြောဖို့လိုတယ်ခုန boxing ပုံစံကြတော့ပခုံးကျန်တိုင်းခွဲထားတယ်အောက်မှာသူကဘယ်လိုခေါ်မလဲဆိုတော့လေးပဲလေးလံအရှိကတွန်းလဲခံနိုင်တယ်နောက်ကတွန်းလဲခံနိုင်တယ်ဘေးကတွန်းနေဘယ်ဘက်ကတွန်းတော့ပေါ့နော်အဲ့တော့ तू ကပြန်ပြီးတော့တောက်နိုင်တဲ့ခြေကံအားရှိနေတာပေါ့နော်ခုနဒီပုံစံအရှိနောက်တည်ထားတဲ့ပုံစံကြတော့ तू အဲ့လိုမရှိဘူးအရှိနောက်ပဲဒီအားရှိပြီးတော့ဘေးဘက်ကတာလက်ကလေးနဲ့တွန်းလိုက်တာဘေးကိုရိုင်ထွက်သွားအောင်ကစားသမားအနေနဲ့ဒီတိဖို့လိုတာပေါ့အဲ့ဒါမျိုးလေးတွေကိုဒီကြီးပြတွေအနေနဲ့လည်းကစားသမားတွေကိုပေါ့နော်ဒီလို
ဒီသဘောတရားလေးတွေပြီးဖို့ဒီရှင်းပြဖို့လိုတယ်သူတို့တက်တာတွေကဘာကြောင့်ဒီလိုတက်ရလဲအဲ့လိုမျိုးလေးပေါ့နော်တတိထိုးတဲ့အပိုင်းတွေမှာဟလားတချို့ကျတော့တတိကိုစထိုးတဲ့လေးတဲ့ဒီထိုးနေကြတယ်ဒီလက်တိကိုတက်မထိုးဘူးပေါ့စတင်တွေကလက်တိကိုအရှိကိုတက်ထိုးတဲ့အလေးပြင်ကိုမတင်ထားတာတွေရှိတယ်သူကတွေ့ရဒီပညာပိုင်းမှာကျတော့သူက6လက်မှတ်တက်ရင်တက်တယ်သူလက်ကလက်တံနည်းနည်းပိုရှည်သွားတယ်ရှည်သွားတဲ့အခါမှာသူ့ကိုထိချက်ကဟလားပို့ပြီးတော့ဒီကိုယ့်ရဲ့ဒီ pant ကလက်တိရှည်သွားတဲ့အတွက်ကြောင့်ခန္ဓာကိုယ်ကသူ့ကိုပိုတွန်းအားပိုရှေ့ကိုပိုရောက်သွားတာပေါ့နော်ဟုတ်ကဲ့သူ့ရဲ့ပြင်းအားဆိုတာဖြစ်ပေါ်ပါတယ်အဲ့တော့အရာဝတ္ထုတစ်ခုကိုဒီမှာဒီရက်လက်နဲ့ဒီလိုထိုးလိုက်တဲ့ထီအားနဲ့အရှိကို6လက်မှတိုးပြီးတွန်းထုတ်လိုက်တဲ့အားဘယ်လိုဖြစ်သွားလဲဆိုတော့သူကပိုအားပြင်းသွားတယ်ကစားသမားတွေအနေနဲ့ဒီလက်တီပိုင်းဆိုင်ရာနေမှာလဲဒီရက်လက်မထိုးပဲနဲ့အရှိကိုဒီတက်ထိုးတာတို့တက်ညာတက်လို့ဒီကျဲအင်္ဂလိပ်လိုဆိုရင်တော့ jet right ပေါ့နော်ဓမ္မအလုပ်ရအနေနဲ့တော့ဘယ်ညာပေါ့ဒါမျိုးလေးတွေကိုလည်းဒီလက်ကျမှုလိုတယ်နောက်တစ်ခါအချုပ်တိုင်းနဲ့ပတ်သက်လို့ပေါ့ဒီတော်တော်များများကစားသမားတွေကဒီအတွင်းချုပ်အပြင်ချုပ်နောက်တစ်ခါဒီအတွင်းနေရာဥတယ်လို့ပြောကြတယ်လေအမှန်ကအဲ့ဒီမှာလဲသူကလူတရဲ့ဒီဘဲလန့်ပဲဟန်ချက်တွေလိုတယ်ဟိုမှာခန္ဓာကိုယ်ဟာဒီပကုံးကျဲတိုင်းဆိုလို့ရှိရင်ဒါကသူကဟိုနေပေါ့နော်ဒီလေဘင်းဟာချိန်ဝင်ရှာလို့ပဲလေလဲကဘဟုပဲအဲ့တော့သူ့ကိုဒီချုပ်တယ်လေဘင်းကိုဒီချုပ်လိုက်တယ်ချုပ်လိုက်တဲ့အချိန်မှာသူကလည်းချုပ်တယ်ကိုယ်ကလည်းဒီကိုပြန်ချုပ်တယ်ဆိုပြောင်းတဲ့ပြောက်ဒီလိုရိမ့်ရန်ဖို့လေဆိုရင်ဒီဘဲလန့်ညီတဲ့အတွက်နှစ်ယောက်ချင်းအားသွားတူပြီအဲ့တော့ဒါမျိုးကြတော့ပြောင်းတဲ့တယောက်လှဲဖို့ကြအပိုင်းမှာကြနည်းနည်းခက်သွားတာပေါ့နော်အဲ့တော့သူကဘာယူလဲဆိုတော့သူကအတွင်းယူကြတယ်လို့ပြောတယ်အတွင်းဒီလိုချုပ်ထားတဲ့အပိုင်းမှာသူကချုပ်ထားရတော့အောက်ကတော့လက်ရှို့ပြီးတော့မှကျွန်တော်ပြောတာမြင်အောင်လားတော့မသိဘူးအားလုံးနားလည်အောင်ပြောရမယ်ဆိုရင်တစ်ဖက်လူရဲ့လက်အောက်ထဲမှာကိုယ့်ရဲ့လက်ကဝင်ပြီးတော့ချုပ်နေတာကိုပြောတာအတွင်းချုပ်ဟုတ်တယ်တစ်ဖက်ကဒီလိုချုပ်လိုက်တဲ့အခါမှာကိုကသူ့ကိုသူချုပ်ကိုချုပ်ဒီလိုအပေါ်သူလည်းချုပ်ကိုလည်းချုပ်တဲ့အခါမှာဆိုလို့ရှိရင်ပြောင်းတဲ့တယောက်တဲဖို့မလွယ်ဘူးလေအဲ့ဒီအချိန်မှာ तू ကဘာလုပ်ရလဲဆိုတော့ဒီလက်အောက်ကိုရှိုးပြီးနှိုက်လိုက်အဲ့တော့အတွင်းနေရာလူတွေ तू ကခေါ်တာအမှန်အဲ့ဒါဘာလဲဆိုတော့တကယ်တမ်းကျတော့ခုနပြောသလိုပေါ့ဒီဇဲလန်ပဲဒီလူခန္ဓာကိုဟန်ချက်ကို तू ကယူထားလိုက်တာပဲအဲ့ဒီသဘောလေးကိုပြီးလို့ရှိရင်အချုပ်ဖြူဒီမှာလည်းဒီအမ်တမ်မဒီကောင်းပါလေဘာလို့ဆိုခုနပြောခဲ့တယ်လေခန္ဓာကိုယ်ကြီးဟာဒီမှာချိန်ဝင်လိုပဲလေဘင်းကပဲဒီချိန်ဝင်ရှာဖြစ်နေဘဲလန့်ဖြစ်နေသူကအပြင်အတွင်းချုပ်ကိုလည်းအတွင်းချုပ်တယ်မရအောင်အဲ့တော့သူခန္ဓာကိုယ်ရဲ့ဒီတဝက်ကိုကိုကနေတော့အားကိုပို့ယူလိုက်တယ်လေးချိန်ကိုဒီဘက်ကိုယူလိုက်တော့ဒီဘက်လှဲလိုက်တာအသာလေးလဲတယ်အတွင်းချုပ်ယူမယ်ဆိုတော့အတွင်းချုပ်သမားလေအဲ့တော့ဘာလဲဆိုအဲ့ဒါဘဲလန့်ကြောင့်ဖြစ်တာဒီလိုအတွင်းချုပ်ကြောင့်ဖြစ်တာမဟုတ်သူ့ဟန်ချက်ကိုအဲ့လိုယူတာတကယ်လို့အဲ့လိုမလဲပဲနေဟလားသူအဲ့လိုချုပ်တဲ့အချိန်မှာလက်ကိုသူ့ကိုရှေ့ထိုးလိုက်တယ်လေဘင်းကိုဒီလိုရှေ့ကိုတန်းထိုးပြီးသူ့ကိုတွန်းထွက်လိုက်လေသူလဲတယ်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ခန္ဓာကိုယ်အားတဝက်ကိုကိုကနေတော့နေရာဥထားလိုက်ပြီသူကကိုယ့်ရဲ့ဒီတကိုယ်လုံးကြီးကိုလေကိုကဒီစီဆော့စီးတယ်ဆိုလို့ရှင်ကိုကတစ်ဖက်ကိုဟိုမှာသူ့အားကိုအားယူထားလိုက်တာပေါ့နော်အဲဒါကြောင့်သူကလဲတာဆရာဒီလိုမျိုးဥစားတိတ်ပံနိကြသဘောထားတွေပါလာပြီဆိုတဲ့အခါကျတော့ဒီလိုအားယူကြတဲ့အခါမှာဟိုအတွင်းချုပ်ပြင်ချုပ်လူကြတဲ့နေရာမှာဆရာတို့ငငယ်တုန်းကယောဂလက်ဝဲသင်တုန်းကရောဆရာတို့အဲ့လိုမျိုးစနစ်တကျသင်ပြခဲ့တာမျိုးရှိလားအချုပ်ပိုင်းတွေမှာကျတော့ဆရာဦးတောင်းညိုကပါလဲဆိုတော့သူကအချုပ်သမားသူကအပူးချုပ်မှာအဲဆရာဦးတောင်းညိုတို့ဟိုဒီဘက်ချမ်းမှာဆိုဆရာဦးကျော်ကြီးတို့ဟိုဘက်မှာတက်ဘက်ကင်းပြည်နေဆိုရင်ဆရာဦးအောင်သိန်းလေးတို့ပေါ့နော်ဒါမျိုးလေးတွေရှိတဲ့ခါကျသူတို့အမြဲတမ်းချုပ်တော့သူတို့တွေကတော့ဒီသဘောတရားတွေကိုဒီလိုပဲချုပ်ပဲပြောခဲ့ဒီသဘောတရားတွေကိုမပြောခဲ့ဘူးသဘောတရားတွေကိုဘယ်လိုဆိုဟိုတည်းလည်းနှစ်ပေါင်းများစွာလေ့ကျင့်တယ်နောက်ကပြပမှာလည်းဒီတက်ခဲ့ရေးသဘောတရားတွေသွားခုနေဖြစ်တဲ့ခါကျအဲ့ဒီမှာသွားပြီးပြီးအော်ဒါကြောင့်မို့တို့ဒီလိုချုပ်ခိုင်းတာပါလားဆိုတော့ဆရာတွေကတော့မပြောခဲ့ဘူးဒါမှမဟုတ်ကိုကဒီပြပမှာဒီတက်ခဲ့ရေးပညာသွားပြီး
ဟိုနေ့ပြတဲ့ခါကျသူကတီရိုဒီဘိုင်းနေတင်ရတယ်လေဒီလက်တွေ့လည်းမဟုတ်ဘူးစာတွေ့တွေပါဟိုတင်ရတဲ့ခါကျတော့ဒီသဘောတွေကိုသွားပြီးတော့သူသိခဲ့ရတယ်။အော်ဒီခန္ဓာကိုယ်ရဲ့သုံးပုံနှစ်ပုံသူကယူထားပြီးဒါကြောင့်လှဲလို့ရတာ။ကိုကမသိဘူးတွင်းကျုပ်ဆိုတော့ဒီအဲ့လိုမျိုးပေါ့နော်။ဥစ္စာကျွန်တော်တို့ယောဂလက်ဝိပညာရှင်အများစုကပေါ့နော်။သူတို့ theory သဘောတရားတွေသူတို့ပြောမတတ်ရင်သာနေမယ်။သူတို့လက်တွေ့အားဖြင့်တော့တိုက်ခိုက်မှုမှာဘယ်လိုမျိုးလှုပ်လိုက်ရင်တော့ဘယ်လိုမျိုးအသာစီးရနိုင်တစ်ဖက်လူအနိုင်ရနိုင်တယ်ဆိုတာတော့သူတို့ကငကိုသိတွေတိုက်ခိုက်ရင်းနဲ့သိလာတဲ့ပညာတွေပေါ့ဆရာနော်။ theory ဘိုင်းကတော့အားနေကောင်းအားနေမှာပေါ့သူတို့ကလက်တွေ့ဆန်ပြီးတော့သိကြတာပေါ့နော်ဒီဟိုနေ့နေရတော့မြမယောဂလက်ဝိသမားတွေကဒီမိမိကိုယ်တိုင်ရှင်ပြိုင်နေဆရာတွေကလည်းရှင်ပြိုင်ပြီးတော့မှရရှိလာတဲ့အတွေ့အကြုံတွေကနေပြီးတော့ဒီလက်တွေ့နဲ့သိလာတယ်ဒါနဲ့သူကပါဇက်ကနာမပြောတတ်ရင်နေရမယ်အဲ့ဒါသိလို့သိတယ်ဒီ theory ဘိုင်းနဲ့အနေနဲ့ဒီသိပ္ပံနည်းကြတာမပြောပြင်းနဲ့ဒီလိုလုပ်ရင်ဒီလိုဖြစ်တယ်ဆိုတာတော့မြမလက်ဝိဆရာကြီးတွေကဒီသိတယ်ခြေကန်တဲ့အပိုင်းကိုပြောမယ်ဆိုလို့ရှိရင်လည်းအဲ့တိုင်းပဲအခုတချို့တွေခြေကန်တာ2မျိုးရှိတယ်လေ2မျိုးလည်းဆိုတော့မြမယောဂလက်ဝိမှာပြောတာကကြားကိုယ်ကမြညာကြီးပြောတာမပေါ့ဘူးဘယ်လိုခေါ်မလဲဆိုတော့တချို့ကခြေကန်တာကိုပေါင်ရင်းအကန်တဲ့လူတွေရှိသေးတယ်ပေါင်ရင်းကန်တယ်ဆိုတာဒူးမချိုးဘဲနဲ့ပေါင်လွှဲအားနဲ့ကန်တဲ့လူတွေရှိသေးတယ်အခုတည်းဒီအဲ့လိုတချို့ကြတော့ဒူးချိုးပြီးကန်တယ်ပေါင်လွှဲအားဆိုတာဒူးမချိုးဘဲနဲ့စတက်ထဲကနေပြီးတော့အချိန်ထုတ်ကန်တဲ့တာဒီပေါင်ခင်းနဲ့လေဒီလွှဲအားနဲ့ပေါ့အဲ့တော့ तू ကဘာသူ့မှာကြတော့ဘာအားနဲ့တက်သွားရှိတယ်ဆိုတော့တစ်ဖက်ကဂတ်ခံထားတဲ့အချိန်မှာ तू ကဒီရက်တန်လို့မရဘူးတစ်ချိန်လုံးစတက်သွားဥယျာဉ်ဆိုကန်တဲ့တယ်ကျွန်တော်အဖြောက်ကြီးပေါ့နော်ကျွန်တော်အဖြောက်တိုင်းတက်သွားတာဒူးချိုးဥတင်တန်းမှာလည်းတွေ့ရတယ်အဲ့လိုလေ online တင်တန်းမှာကြာတော့ဘာဖြစ် तू ပေါင်နေတာလေဒီပေါင် join အားကိုပြုပြီးတော့ကန်တယ်အဲ့တော့အခုမြန်မာလက်ဝဲမှာကြတော့ तू ကန်နေကြတော့မြန်မာယောဂလက်ဝဲကြတော့သူကဒူးကိုမြောက်ဒူးချိုးတယ်ဒူးကိုမြောက်လိုက်တယ်ဒူးချိုးပြီးတော့မှအနားရောက်တဲ့အခါကျမှဘိုက်ညှက်အားရယ်ဒူးဆန့်အားရယ်ခါလှက်အားရယ်နဲ့ဒီသုံးစင်းနဲ့သူဖုံးလို့သူရိုက်ချလိုက်တဲ့အခါကျတော့ပိုအားပြင်းသွားတယ်ပေါ့နော်ပရိသတ်များရှင် MLC ရဲ့ရိုးရလက်ဝဲနဲ့ပတ်သက်သမျှဗီဒီယိုဖိုင်တွေကိုမြန်မာ for you နဲ့မြန်မာလက်ဝဲ collection စတဲ့ YouTube channel များမှာအမြဲတင်ထားပါတယ် subscribe မလုပ်ရသေးရင်လုပ်ပေးကြဖို့နဲ့တင်သမျှသိရှိနိုင်ဖို့ခေါင်းလောင်းနှိပ်ပေးကြပါဦးရှင်ကျေးဇူးတင်ပါတယ်ဒီ niche နဲ့ပိုင်းဆိုတာကြတော့နောက်တော့ပါလေဆိုကိုကကန်တော့မယ်သူကဂတ်ခံထားပြီဆိုရင်မကန်တော့ဘူးအဲ့နားနဲ့ပြန်ကျက်လိုက်လို့ရတယ်သူက break လုပ်လိုက်လို့ရတယ်အဲ့ချင်းဟောသူကဒူးမှာအားထည့်ထားတဲ့အတွက်ကြောင့်ဒီဘိုင်းညက်အားရယ်ခုနပြောသလိုလေဒီဒူးဆန့်အားရယ်နောက်ကဒီခါကတော့ဇက်နဲ့မှောက်ချလိုက်တဲ့အားရယ်ပေါ့ဆိုတော့ကိုအန်ရရှိမဲ့ဒီတောင်လေးဒီဘယ်လိုခေါ်မလဲဒီချီဒီအောက်ပိုင်းကံမယ်ဆိုလေဒူးစစ်ပေါ့နော်ဒူးစစ်နဲ့မိတော့မယ်ဆိုမကံမဲနဲ့ပြန်ရုပ်လို့ရတယ်အနာတိတယ်မကံဘူးပြန်ပြီးတော့ပြန်ချလိုက်လို့ရတယ်ကိုကောင်ကြတော့ပေါင်ရင်းကကံတဲ့လူကြတော့ရုပ်လို့မရဘူးအချိန်ထိန်းလို့မရတော့တစ်ချိန်လုံးဝဲသွားတော့အဲ့ဒါသူအဲ့လိုပေါ့တက်ကွက်အသေးပြောလို့ရမှာပေါ့ဆရာနော်ဟိုပြန်ရုပ်တက်ကွက်အသေးကြီးပဲသွားအဲ့ဒါအကြောင်းမို့ဒီဒူးကိုဒူးတင်လိုက်တယ်ဆိုတာနဲ့ကံမယ်ဆိုလဲဒီကတ်ရပဲဖုံးလို့စိုက်ရိုက်ရလို့ရတယ်ဟိုကောင်ကြတော့မရဘူးပေါင်ရအဲ့လိုမျိုးလေးတော့ရှိပါတယ်ရောင်းမို့ niche နဲ့ပိုင်းကိုပို့ပြီးတော့ဒီကစားသမားအနေနဲ့လက်ကျင့်မယ်ဆိုလို့ရှိရင်ဒါနိုင်ငံကချိုးပေါက်ဖို့ရတယ်လေပို့ပြီးတော့ကောင်းမွန်တဲ့အချက်ပါတော့အသင့်နေထားသဘောတရားလေးပြောပြီးပြီနောက်တတိရဲ့အကြောင်းတတိထိုးတဲ့အကြောင်းလေးလည်းပြောပြီးသွားပြီဒီအချုပ်တိုင်းသဘောတရားလေးတွေလည်းဒီပြောပြီးသွားပြီခြေကန်လေးလည်းပြောထားပြီးသွားပြီပေါ့နော်ခုနင်းပေါ့တစ်ဖက်ကလာဒီတားကြီးခေါ်တာပေါ့တားကြီးဒီဖနှောင်းနဲ့ဒီဖြစ်တယ်ဒီတားတဲ့ပန်းရှိတယ်လေဒီဖနှောင်းနဲ့တားတဲ့ခါကြတော့ဒီတော်များများမြမလက်ဝိသမားတွေကြည့်လိုက်တယ်ဘာနဲ့သွားလဲလာလို့ရှိရင်အဲ့ချီဖမိုးနဲ့ထိုးမယ်သူကချီဘွားနဲ့ရင်ဘောက်စောက်ကန်လိုက်တာပေါ့နော်အဲ့လိုမျိုးကြီးလောက်တာသွားတယ်ဒါနဲ့ကြတော့ချီဖမိုးကြတော့သူအမာပိုင်းမဟုတ်ဘူးအရန်ပြင်းတဲ့ကြာကိုလက်ကျင်ထားတဲ့ခါမှလားအဆင်ပြေမယ်ဒီမလက်ကျင်ထားဘူးဆိုလို့ရှိရင်သူ့ချီဖမိုးမှာ injury ပေါ့နော်ထိခိုက်ဒဏ်တွေပါတယ်ရပြီတော့ကျွန်တော်ပဲခောက်တာပေါ့ရှိတယ်အဲ့တော့နောက်တစ်ချက်စဉ်းစားကြည့်တာဒီလိုတားတဲ့ခါဘယ်ဟုတ်တားမှာလဲ
ဘိုက်ကိုတားမှာလားရင်ညွန့်ကိုတားမှာလားအဲ့တော့အဓိကတော့သူ့ကိုနောက်ကောက်တစ်ခါလေးကြောက်အောင်လုပ်ဖို့ဆိုတာဟာဒီရင်ညွန့်မယ်လေရင်ညွန့်ကလည်းသူကဒီသူ့ရဲ့ဥစ္စာကလည်းဘလောက်မှမရှိဘူးဒီကြောက်တာလောက်ရှိတာဒီကြိုက်လေးဖြစ်နေတာဟုတ်အဲ့ကြိုက်တဲ့ဝင်ဖို့ဆိုတာဒီချီပွားနဲ့သူကန်လိုက်လို့မဝင်ဘူးသူဘက်ကလေးနဲ့အောက်သွားတာပဲရှိတယ်အဲ့ဘက်တဲ့ဝင်ဖို့ဘာနဲ့လုပ်မလဲဖနှောင်းနဲ့ကန်တော့အဲ့တော့တားရဲဆိုတာဒီအလားတက်ကိုယ့်ရဲ့ကန်ချက်ကိုအဆုံးရှုံးဒီခံပြီးချီပြားနဲ့တွားပြီးမကန်ပါနဲ့အဲ့တော့ဖနှောင်းကိုခြုံထားပါဖနှောင်းကိုကော့ပြီးတော့အပြင်မှာလေ့ကျင့်ထားတာပေါ့နော်တဲကိုအဲ့လိုကော့ပြီးကန်အဲ့ဖနှောင်းကဒီကြိုက်တဲ့ကြောက်အောင်မို့အချင်းချင်းလေ့ကျင့်ပြီးတော့ဒီကန်ပေးရမှာဒါမှချက်ပြည့်တောက်ဆိုရင်ဒီရဲ့အရှိုက်ဝင်တွေကိုဒီဖနှောက်ကအချုံကတက်ကြရတဲ့အချက်တွေတစ်ချက်တော့ဟာမိမိရဲ့ကန်ချက်ကြီးဟာတိရောက်အဲ့ခိုက်သူရဲ့ဖနှောက်ကဟိုတစ်ဖက်ပြိုင်ဘက်ရဲ့အရှိုက်တဲကိုလားဆရာအရှိုက်တဲကိုအချုံနဲ့ကြဖို့ဒီလိုလက်ပြပါမယ်အဲ့တော့ဒါကဘယ်လိုပြောမလဲဒါ niche နဲ့ပိုင်းနေပေါ့နော်တချို့တော်တော်များများအဲ့လိုကန်မသိဘူးဖနှောက်နဲ့အဲ့လိုလောက်ရမယ်ဆိုတာမသိဘူးသူကချိပြဒါအိုက်တန်နဲ့ပတ်ကန်လိုက်တယ်အားနဲ့ချိန်လို့ကန်ထုတ်လိုက်တာပေါ့အဲ့တော့ခြေကအပြားကြီးကြတော့တစ်ဖက်ကဒီရင်ညွန့်ဘိုက်တွေကိုသွားကြည့်မယ်ဒီဘယ်လိုကောမလဲအပြားကြီးတွန်းအားနဲ့တွန်းတာနဲ့အချွန်နဲ့တွန်းတဲ့အားကြီးကွာတယ်လေနောက်ကသူ့ကိုတွန်းရမယ်အပိုင်းကလည်းသူ့ရဲ့ဒီနောက်ကောက်ကြနိုင်တဲ့ဒီရင်ညွန့်တွေကိုဒီတွန်းတာကိုအဲ့တော့အဲ့ဒါလေးကဆိုလို့ရှိရင်ဘာမှလည်းလက်ကျန်ရတယ်မပြင်ပါဘူးဒါပေမဲ့တစ်ချက်ဆိုတော့ပြန်မဲ့ကိုနောက်ကောက်ကြစီတဲ့ဒီတက်ခက်နီးစနစ်တွေပါဆရာကျွန်တော်တို့ရိုးရလက်ဝိသမားအများစုခြေထောက်တွေကန်တဲ့နေရာမှာနင်းချီတားချီသုံးတဲ့အခါမှာခါရှ်ပေါ်ပိုင်းကိုကြော်ဖို့တော့မှအတော်လေးတော့စူးစမ်းနေရတာတွေ့တယ်ဒါကြောင့်မို့လေလက်ဝိပွဲအတော်များများမှာဟိုမတော်နေရာတွေထိတာများပြီးတော့ခဏရက်နာရတာတွေပြန်လဲပြုပြင်ပေးရတယ်ရှိတယ်ဆရာခုလိုမျိုးအနောက်ကြီးနဲ့ရန်သူတစ်ဖက်လူရဲ့ရက်ကောင်းကိုထိမိအောင်လေ့ကျင့်ဖို့ဆိုတာတော်တော်လေးတော့လေ့ကျင့်ယူမှရမယ်ကိစ္စမျိုးပါနော်ဆရာသူကတော့အဓိကတော့ဆရာဆိုတာတော့ဘာကောမလဲဒီသင်တာပဲရှိတာပေါ့နော်ဒီကျွန်တော်တို့ဆရာကြီးကပြောပါတယ်ဒီလေ့ကျင့်မှုဟာဒီလေ့ကျင့်မှုဟာကိုယ်ဆရာပဲနောက်ကဒီလက်ဝဲမှာလည်းကျွန်တော်တပည့်တွေလည်းကျွန်တော်ပြောတယ်တတ်ချင်သင်နိုင်ကျင်တော့လေ့ကျင့်ပေါ့နော်တတ်ချင်တော့သင်မှာတော့ရလားနိုင်ကျင်တော့ဆရာနော်လေ့ကျင့်မှုကသာလျှင်ကိုယ့်ရဲ့အနီးကပ်ဆုံးအဓိကအကျဆုံးဆရာပေါ့နော်ဆရာနော်ဆရာကနီးလမ်းပဲပြောလိုက်တာပေါ့နော်နီလန်ပြောလိုက်တာကိုဒါလေးကိုပဲနားထောင်နေလို့မရဘူးတိမ်ဖန်များစွာကိုသူလက်ကျန်မယ်လေချို့နိုင်ငံတွေကိုရီးယားတွေဆိုလို့ရှိရင်လည်းသူတို့ရဲ့ချီကန်တစ်ခုကိုရဖို့ကိုဒီလာချီကြတယ်သူကဟုတ်ပါဆရာလာချီကိုအထိုင်ချတာပေါ့အဲ့လိုမျိုးလေးတွေရှိတော့သူဒါတွေကလည်းတနေ့ဟိုဟာရာကနန်းခုမြန်မာမှာအချက်ကြည့်လိုက်တယ်ချီကန်တစ်ဖက်ကိုဒီရာချီကန်တဲ့လူကမရှိတော့ပဲလေဒါလေးကကြုံလို့ပါနီးပညာပိုင်းနဲ့ဆိုတော့တခြားပိုင်းကိုကြော်မသွားခင်ကျွန်တော်သိချင်တာလေးတစ်ခုကဆရာခုနကတော့ဟို push kick ပေါ့နော်ဒီအကြောင်းတွေပြောသွားတော့နင်းချေတားချေလို့ကျွန်တော်တို့ရိုးရလက်ဝဲအတိုင်းဝိုင်းမှာသုံးကြတဲ့ပုံမှာနင်းချေနဲ့တားချေရဲ့ကွာခြားချက်မတူတဲ့ချက်တွေကဘယ်လိုလဲဆရာနင်းချေကဘယ်လိုတားချေကဘယ်လိုနင်းချေဆိုတာကတော့ဘယ်လိုခေါ်မလဲဒါကတော့နာမည်လေးကိုကြားအောင်နဲ့သူကရှင်းလင်းပါတယ်နင်းချေဆိုတာကဟာလားမိမိကနေပြီးတော့စတင်ဥဆောင်မှုတက်ခိုက်တာပေါ့နော်။ဥမာ तू ကတဲနေတယ်ဟာလား။ကိုက तू ကိုနင်းပြီးထိုးမယ်။ဥမာဘဲကနင်းတယ်ညာကန်မယ်။ဘဲကနင်းမယ်ဒီဘဲညာဝင်ထိုးမိမိကစတိုက်တာကို तू ကနင်းလို့ခေါ်ပါတယ် तू ကနင်းချီတားချီကြတဲ့ခါကျတော့ကိုယ်ဝင်ကန်လိုက်တယ်။ဝင်ကန်လာတဲ့သူ့ရဲ့ဒီဟန်ချက်ကိုပြတ်သွားအောင်မို့ဟာလားလှမ်းတားလိုက်တာ။သူ့ရဲ့ဟန်ချက်ကိုပြောင်းလှမ်းတာ तू ဝင်ထိုးတယ်ဟာဟန်ချက်ပြောင်းဖို့တက်ကလှမ်းထောက်လိုက်တယ်လှမ်းတားလိုက်ဒါကတော့ဟို defend လုပ်တာပေါ့နော်အဲ့ဒါပေါ့အဲ့ဒါကိုသူတားကြည့်လို့ပေါ့ဟုတ်ကဲ့ပါရှင်းပါတယ်ဆရာဆက်ပြောပါအောင်နောက်ပိုင်းဒီကစားသမားအနေနဲ့ဒီနည်းပညာပိုင်းမှာပြင်မကဘူးကိုယ့်ရဲ့လေ့ကျင့်မှုမှာထည့်သွင်းစဉ်းစားရမယ်အချက်ကလေးလဲချက်အဲ့ဒါလေးချက်ပြောခြင်းလို့ပါဘာဆိုတော့ဥပမာလေးဟိုတော်တော်များများဒီထိုးမှာငါးကြည့်ထိုးပါဥပမာပြန်မွေးတပွဲမှာတစ်ချိန်မှာကိုချီကန်ဘလောက်ကန်လဲဆိုတာတွက်ထားဖို့လိုရဲ့ဥပမာတစ်ချိန်မှာဖြန်းချင်းအချက်20ကန်မလားအဲ့တော့ तू 9ကြီးဆိုတော့ဘလောက်ဖြစ်သွားမလဲ930ဆိုတော့အချက်100ကန်မဖြစ်မနေ तू ကဒီပြန်ပွဲမှာအချက်100ကန်ကြည့်ထားရအောင်ကန်ရအောင်အဲ့တော့ तू ကအချက်100ကန်မယ်ဆိုရင်တကယ်တမ်းကျအချက်200လောက်ကိုအပြင်မှာလေ့ကျင့်တာ
Okay, boss. ဘာကြောင့်လဲဆိုတော့သူကဘာလဲဆိုတော့ဒီပြိတ္တကအရှင်ရှိတယ်စင်ပေါ်မှာတယောက်နဲ့တော့တက်ခိုက်တဲ့ဟာလားဒီဇောရှိတယ်လေအဲ့တော့သူကပို့ပြီးနှစ်ဆလောက်မောတာပေါ့ Okay. အဲ့တော့သူကဘာလဲပြင်မာလေးကြည့်ထားတဲ့သက်လုံတွေထက်စားလို့ရှိရင်စင်ပေါ်မှာတကယ်တစ်ဖက်လူနဲ့တိုက်ခိုက်ရပြီဆိုရင်အစနှစ်ဆသုံးဆပုံမောတယ်ဆိုတဲ့ပေါ်ဆရာနော် ပုံမောရတာပေါ့အဲ့ဒါဘာ ဇောတွေကြောင့် ပြိတ္တဒီဇောလည်းရှိတယ်နောက်ကနိုင်ဇောတွေမျိုးမျိုးရှိတာပေါ့နော်စိတ်ကြီးလောနေတယ်နောက်တစ်ခါ ပုံဝင်ချင်းတွေပေါ့ ပတ်ဝန်းကျင်နေဝင်နေစိုးရင်စိတ်တွေပါရပို့ပြီးတော့စိတ်ကိုဖြစ်စီတယ်လေ ဟုတ်ကဲ့ပရိသတ်ဒီတိုင်းတွေပေါ့နော်ဆရာနော် တိုင်းနေအဲ့ဒါမျိုးကြီးလည်းရှိတော့အဲ့တော့သူကဒီချီကန်လေးကျင်တဲ့အခါမှာလဲခုနပေါ့ကိုကခုနပြောလို့ပေါ့ဘယ်နှချက်ကံမှာလဲသူတချီမှာခုနပြောလို့တချီမှာကိုကံမှာအချက်20နဲ့ကိုက5ကြီးဆိုရင်အချက်100ဟာလားလေးကျင်ထားတယ်ထားပါတော့တကယ်လဲကံလဲကံဟာလားအချက်ဒီ450တော့တချီမှာကံနေတယ်အဲ့တော့5ကြီးမပြည့်ခင်မှာသူကဘာဖြစ်သွားလဲဆိုတော့သူတက်လုံးကြာသွားတာစာမနာအောက်သွားတာပေါ့နော်အဲ့ဒါပေါ့အဲ့ဒါလေးတွေကိုလည်းဒီကစားသမားတွေအနေနဲ့ဒီထက်သွင်းလေ့ကျင့်မှုလိုတယ်နောက်တစ်ချက်ကဒီပညာဒီတိထားမယ့်ချက်ပေါ့နော်ကိုထိုးမဲ့ချိန်ကဘယ်ချိန်လဲကိုကစောင်းရင်းချမှာလားဒါမှမဟုတ်လားဒီညဘက်ထိုးမှာလားဒါမှမဟုတ်ဒီ12နာရီနေပူတဲ့အချိန်မှာထိုးမှာလားအဲ့တော့ကိုလေ့ကျင့်အချိန်နဲ့ကိုတကယ်ပြန်ပွဲဝင်မဲ့အချိန်ညာတူညီဖို့လည်းလိုပါတယ်နိစ္စဆုံးတူညီအောင်လေ့ကျင့်ရမှာပေါ့နော်ဟုတ်ကိုကထိုးမှာနှိမ့်ခဲ့မဲ့နေလေပူချက်ပြီးတော့နှစ်ချက်ထိုး3နာရီထိုးမယ်ဘူးချစ်တောင်းနေတဲ့အချိန်ကိုကမနဲ့အစော်ကြီးလေ့ကျင့်နေတယ်ညဘက်လေ့ကျင့်နေတယ်တက်လုံနဲ့ကိုထိုးမဲ့အချိန်ရဲ့ဒီကုံဆုံးရမယ်ဟာလားခွန်အားတက်လုံနေတာမတူဘူးလေမတူတော့ဟာငါတက်လုံနေပါကြီးကြာနေပါလားဖြစ်တယ်ဟုတ်ကဲ့နိုင်ပွဲတစ်ပွဲရဖို့အတွက်အဲ့လိုမျိုးကိုလေ့ကျင့်တဲ့အချိန်နဲ့ကိုတကယ်ရှင်ပြိုင်မဲ့အချိန်နဲ့ကွက်တိလေ့ကျင့်ထားဖို့လိုတာဒါတော်တော်လေးကိုအရေးပါအရာရောက်ခဲ့တဲ့အစဉ်လာတွေရှိလားဆရာရှိတာပေါ့သူတော်တော်များများပါလေအဲ့လိုပဲလေဒီအချို့ဆိုလို့ရှိရင်ဟိုတုန်းကဆရာဦးတောင်းနေလို့လေအဲ့လိုနီးမျိုးလေးကျင့်သုံးကြတယ်ဟိုသူတို့ထိုးရမယ်တပည့်တွေကဒီ7နာရီလောက်ထိုးရမယ်တစ်ချက်ထိုးလောက်မယ်သူကအဲ့7နာရီနေပူထဲမှာတပည့်တွေကိုအဲ့လို2ပန်းနေလုံးခိုင်းတယ်ချုပ်ခိုင်းတယ်လက်ကျင့်တဲ့အထက်မှာခုနပြောလို့ပေါ့တယောက်ဒီချုပ်တယ်ဒီတွန်းတယ်တိုက်တယ်ဆိုတာအင်တန်ပြင်ပန်းတယ်လေနေပူထဲမှာဆိုတော့အဲ့လိုမျိုးတွေဆရာဦးရင်ပုံနိုင်ရုပ်ဒီလောက်ရတဲ့ဆရာဦးတောင်းနေလို့ဆိုသူ့အိမ်ရှင်းမှာဒီကဘာရေးမှာအိုက်တိုင်းလောက်တာပဲအဲ့တပည့်တွေကိုချုပ်ခိုင်းအောင်နေဆိုဘယ်လိုခေါ်မလဲဆိုတော့ဒီသူတို့ရဲ့အတွေ့အကြုံတွေပေါ့နော်ဘယ်လိုဒီမိမိရဲ့ဒီရှင်ပြန်ရင်းနဲ့တည်တဲ့အတွေ့အကြုံတွေပေါ့ဒါကြောင့်မို့တပည့်တွေကိုပြန်ပြီးလက်ဆင့်ခံပြီးဒီလောက်တာပေါ့အားလုံးကိုလည်းပြန်ချုပ်ပေးပါအောင်ဆရာနံပါတ်1ချက်ကလက်တီထိုးတဲ့နေရာမှာအရှိကိုတက်ထိုးဖို့ဆရာနော်ဒါမျိုးလေးတွေအချင်းချုပ်လေးပြောပြီးပရမဝဲတော့ဒီလိုပေါ့ဒီပရမပြောရတာဒီဟန်ချက်တွေပေါ့နော်ဒီ ready position ပေါ့ opposition ဟုတ်ကဲ့ဒီနေ့ရဲ့အဲ့ဒါပြောင်းလဲပြောင်းတက်ခတ်မဲ့အနေထားမှာဒီအကောင်းဆုံးဒီပတ်လက်ခံစစ်တလုံးပုံနေဖြစ်အောင်ပေါ့နော်ဒီဘက်ပေါင်းစုံဟန်ချက်ဒီဘဲလန်ထိနိုင်တဲ့တက်ခတ်မှုမျိုးကိုပို့ပြီးလေ့ကျင့်နေခြင်းတယ်အဲ့ဒါခုနပြောဆိုအရှိတွန်းနောက်တွန်းဘေးတွန်းညာတွန်းဒါမျိုးတွေပေါ့နော်တက်ခတ်မဲ့ဒီအစင်နဲ့ပုံစံတော့တက်ပြီးတော့ပြောင်းလဲမှုတော့မရှိပါဘူးလေ့ကျင့်တော့ရပါတယ်ဒီရဲ့တက်ခတ်မဲ့နီးစနစ်တာနဲ့ကိုကကောင်တာထိုးမှလားဖိုက်တာလားခီလာလားဟာလားဒါမျိုးတာကွာနိုင်တယ်လေဒီ ready position ကတော့ဒီကိုယ့်ဘက်ကဒီအကောင်းဆုံး balance ဖြစ်မဲ့ခန္ဓာကိုယ်အနေထားကိုဒီစောက်ထားဖို့တော့လိုတယ်နောက်တစ်ချက်လက်တီးထိုးတဲ့အပိုင်းမှာလက်တီးထိုးတဲ့အခါမှာဒီလိုရက်လက်ဒီထိုးနေမဲ့အစားကိုယ့်ရဲ့လက်တီးကိုဘယ်ဆိုရင်ဘယ်အရှိကို6လက်မှဒီတင့်တော်တဲ့6လက်မှပေါ့နော်ဒီတက်ထိုးမယ်ညာထိုးမယ်ဆိုတော့6လက်မှတက်ထိုးမယ်ဆိုလို့ရှိရင်ဒီလက်တီးရဲ့ဒီ power ထိရောက်မှုဒီအားပြင်းမှုဟာဒီရက်ပြီးထိုးတာတဲ့ပို့ပြီးတော့ဒီထိရောက်ပါတယ်ဒါကြောင့်မို့ဒါလေးတွေလည်းဒီလေ့ကျင့်စေခြင်းနဲ့နောက်တစ်ခါဒီအချုပ်တိုင်းမှာဆိုလို့ရှိရင်လည်းခုနဒီပြောခဲ့ရတဲ့အတိုင်းဒီအတွင်းချုပ်လို့ခေါ်တဲ့ဟလားဒီအောက်ကနေလက်ရှုပ်ပြီးအတွင်းချုပ်ကိုပြန်ပြီးတော့ဖြီမှုဟလားအောက်ကနေလက်နှိုက်ပြီးတော့ဒီလက်ညာဥတာပေါ့နော်အဲ့ဒါတွေကလည်းတကယ်အတိုင်းကြတော့ဟလားခန္ဓာကိုယ်ရဲ့ဒီ balance သဘောတွေပေါ့နော်ဟန်ချက်သဘောတွေဖြစ်တဲ့အတွက်ကြောင့်ဒီဟာတွေကိုလည်းတည်ကြဒီ balance သဘောမျိုးကိုတိလိုက်တာနဲ့အချုပ်ရှင်အဖြေရှိပါတယ်ဒီညမရုပ်ကလက်ဝဲမှာချုပ်ထားတာကိုပြန်ဖြေလို့မရဘူးဆိုတာတခုမှမရှိပါဘူး။ဘာကြောင့်ဒီဟန်ချက်သဘောတွေပြီးတယ်ဆိုတာ ਨੇ ဖြေတတ်သွားပါဘူး။ဒါလေးကိုလည်းဒီလေ့လာဖို့
လိုပါတယ်တော့အချုပ်တိုင်းမှာတော့အားသာချက်ဆိုတာတော့မရှိပါဘူးနော်သူကခုနပြောတယ်လေချုပ်ရှိရင်အဖြေရှိတယ်ဆိုတော့မသိတဲ့လူဖို့တော့အားသာချက်ဖြစ်ကောင်းဖြစ်နေလိမ့်မယ်ဒါမှမဟုတ်ဖြေတတ်တဲ့လူအတွက်ကြတော့ကိုယ့်ရဲ့အားသာချက်ကကိုယ်ပြန်ပြီးအားနည်းချက်လည်းဖြစ်သွားတတ်တယ်လေအဲကြောင့်ပြောရခက်တဲ့အနေထားပေါ့နော်ဆရာအနေထားပေါ့နေ့စဉ်ပိုင်းကိုကျွမ်းကျင်တဲ့ကိုတော့လိုတယ်သူကဒီဖြစ်ပေါ်လာတဲ့အခြေအနေပေါ်မှာတက်တက်ချုပ်ပါတာဟုတ်သူကကိုယ်ကတွင်းချုပ်တယ်သူကကိုယ်ပြန်တိုင်းထားလိုက်တယ်ကိုကသူ့ကိုဆွဲလို့မရတော့ဆွဲတော့သူကတိုင်းလို့ရှိရင်သူကတထောင်ခံထားမယ်လေကိုကသူ့ကိုပုတ်ချလိုက်ဆိုသူကပြန်ပြီးတော့တိုင်းပြီးတော့ကိုယ်လည်းပြီးပြန်ချုပ်နေချုပ်တော့အဲ့တော့တက်တက်လောက်ရတဲ့အပေါ်မှာတော့ဟာလားဒီပေကြံလုံးချုပ်ွက်တွေကတော့ဒီမရှိတော့မရှိဘူးသူ့ကိုပြန်ဖြိနိုင်တာကြီးပဲလေချုပ်ရှိရဲ့အဖြစ်ရှိတဲ့အတွက်ကြောင့်ပြန်ဖြိနိုင်တာတွေကြီးပဲအားလုံးပါလေဟုတ်ကဲ့ပါဆရာအဲ့ဒါလေးရှိတယ်နောက်ကံချက်တွေဟုတ်ကံချက်တွေမှာတော့ခုနပြောသလိုပေါ့ကံချက်တွေမှာဟာလားဒီပေါင်ရင်ကမကံမဲနဲ့ဒီဒူးချိုးပြီးဒူးချိုးမယ်ခါလှက်မယ်အဲ့လိုမျိုးကံချက်တွေဟိုတလုံးလုံးကကျွန်တော်ဒီနိုင်ငံမှာကံတဲ့နီးစနစ်လေးကိုပြောသွားတဲ့အတိုင်းဒီအဲ့လိုမျိုးလေးကိုများများလေ့ကျင့်မယ်ဆိုလို့ရှိရင်လည်းအဲ့ပုံစံဖြစ်သွားတာပါပဲနောက်တားကြီးတွေမှာဒီတားကြီးတွေနင်းကြီးတွေမှာခုနပြောလို့ပေါ့နော်ဘယ်လိုပဲလုပ်လို့ဒီခြေပနောက်ပိုင်းနဲ့ဒီများများလေ့ကျင့်ထားမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ကံဒီတားကြီးနင်းကြီးဟာလားအလားအတဆုံးရှုံးမှုဖြစ်ပဲနဲ့တစ်ချက်ဆိုတစ်ချက်တော့တစ်ဖက်လူကိုအဲ့ဒါရင်းရင်သွားပြီးတော့နောက်ပေါက်ကြသွားနေဒါမှနဲ့အဲ့ဒါတွေကလည်းဘယ်လိုခေါ်မလဲဆိုတော့ဒီနည်းပညာတစ်ခုကိုခုနပြောလို့ပေါ့အချိန်ပေါင်းများစွာလေ့ကျင့်မှုလိုရယ်ဒီခဏတစ်ပြုတ်သွားလေ့ကျင့်အောင်နဲ့ဒီကိုယ့်ရဲ့လိုရပန်းနဲ့မရဘူးလေခုနပြောလို့ပေါ့ရင်တော့ရေးသားတာတွေလည်းရှိပါတယ်ဒီစိတ်နဲ့ခန္ဓာကိုတသားလေးဖြစ်တယ်ခန္ဓာတက်ဝင်သွားတယ်ခေါ်တာပေါ့မိမိကစိတ်ကူးလိုက်တာနဲ့ချက်ချင်းလုပ်ပြီးသားဟာဒီခန္ဓာတက်ဝင်သွားတယ်လို့ခေါ်တယ်စိတ်နဲ့ခန္ဓာကိုအထက်တက်ကြပြီးတော့အဲ့ဒါမျိုးကလည်းအချိန်ပေါင်းများစွာလေ့ကျင့်မှရတာလေ